ဒီနေ့ကတော့အမျိုးသမီးရာရှာဖို့ reserve ပေါ့နော်လာတိုက်တာပါအာကွန်မြူမေဆိုဝတ်ဆောင်ပါမယ်အာပြီးတော့မမ်မီမြဝါဆိုပြီးတော့နောက်ကချင်ဝတ်ဆောင်တစ်စုံပါတယ်ဟုတ်သုံးစုံပါဒီနေ့ကတော့ဒါအမျိုးသမီးရာပွဲမှာအမားတို့3 round ရှာမှာပေါ့နော်အမားကတော့ show ပဲရှာမှာပါကွန်မြူမေဆိုရဲ့မမ်မီမြဝါဆိုရဲ့ပြီးတော့အမားတို့ဒီဟိုဗာလဲဟိုတိုင်းနာဝတ်ဆောင်လေးပေါ့နော်အိမ်မှာအမားကချင်ဝတ်ဆောင်နဲ့ရှာရမယ်အဲ့ဒါပါပဲဟုတ်အရန်နဲ့ဝမ်တာမီရဲ့အရန်နဲ့ခုံယူမိပါတယ်ဒါဆိုညီမဟိုနှစ်တိုင်းနဲ့ပါဝင်ဖြစ်တယ်ပေါ့နော်ဘာလို့ဆိုတော့ဒီလိုမျိုးနေနေမှာအဲဒီလိုမျိုးပါဝင်ခွင့်ရတဲ့အတွက်လည်းတစ်နှစ်မှတစ်ခါပဲလောက်တာဆိုတော့ပါဝင်ခွင့်ရတဲ့အတွက်လည်းရန်ဝမ်တာပါတယ်ဟုတ်အဲကျွန်တော်တို့အငိမ့်ကားကြမှာပါအဲကိုကျော်ရဲအောင်ရဲကိုဝေလူကျော်ရဲကိုကျော်ကျော်ရဲကိုညီထွက်ကောင်ရဲကျွန်တော်ရဲပါအဲလူချင်းတော့အစ်စ်တွေမဟုတ်တော့အဲ့လိုနည်းနည်းအားနည်းချက်တွေတော့ရှိမှာပါဟုတ်ကဲ့ဒါမဲ့သူ့အနေနဲ့သူတို့ကြည့်လို့ကောင်းပါအဲ့ဒီတော့ကွန်ပျူတာလေးဖြစ်တဲ့အတွက်ကိုလည်းညီမမိန်ကလေးတယောက်ဖြစ်တဲ့အတွက်ကြောင့်ဘယ်လိုပဲဖြစ်ဖြစ်ခိုင်းရင်ခိုင်းတဲ့အတိုင်းတော့စူးစမ်းပြီးလုပ်ပေးကြရမှာပဲလေဆိုတော့ဒီမှာကတော့ဒီနှစ်ကတော့ပမာရှိုးလျှောက်ပေးရပါမယ်ဒါဟိုတနိုင်ငံလုံးကစောင့်ကြည့်ကြရဲဟိုကြီးကြီးမားတဲ့ပွဲတစ်ခုပေါ့နော်သူအများစိတ်ဝင်စားခံရတဲ့ပွဲအဲ့လိုပွဲမျိုးမှာမျိုးတော့တထောင်တနည်းအားနေပြီးတော့ဟိုအားဖြည့်ကွန်ရင်ခွင့်ရတဲ့အတွက်ကြောင့်မလို့အဲ့လိုပါဝင်ခွင့်ရတဲ့ကြောင့်လို့ကျေးဇူးတင်ပါတယ်လို့ကြည့်ဒီအဝိစားစားအကုန်လုံးစစ်လူလေးပေါ့နော်အရင်ခက်ကပုံစံမျိုးလေးပြန်သွားထားတဲ့ပုံစံမျိုးလေးဝေးရမှာပါရှင်ဟုတ်ဟုတ်အာဒီလိုမျိုးမြန်မာမျိုးသမီးတယောက်အနေနဲ့ပေါ့နော်ဒီလိုမျိုးမျိုးသမီးရာနေပွဲကြီးမှာတထောင်တနေရာနေပြီးတော့ပါဝင်ဝင်ရတဲ့အတွက်တကယ်ကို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 ဝမ်းမြောက်ဂုဏ်ယူမိပါတယ်ရှင်ဟုတ်ဆိုရောင်းရှောက်ပါမယ်ပြီးတော့မတ်မီရဲ့ဝါဆိုရောင်းရှောက်ပါမယ်အမတ်မေတ္တာတဲ့ရောင်းရှောက်ပါမယ်ပေါ့အကုန်လုံးပါပဲတော်လုံးပါတယ်ရှင်ဟာထူးဆန်းမှာပေါ့နော်ဘာလို့လဲဆိုတော့ AC ပုံမှန်ဆိုမဝတ်တာများတယ်မဝတ်တာများတော့ဒီမှာကျတော့၄ခုစလုံးကမြန်မာဝတ်စုံလို့ဆက်ဆန်းလေးပါပဲပုံစံလေးဆိုတော့တမျိုးတော့ထူးကြတာပေါ့အဲအဲ့လိုပဲဒီဟာဒီပွဲရဆိုလို့ရှိရင်ပြိတ္တတွေမဖြစ်မနေကြီးတဲ့နဲ့ပွဲတော်ဝဲလို့ထင်ပါတယ်ဘာလို့အမျိုးသမီးတွေကိုသူကပညာပေးတဲ့ခါမှာဝတ်စားစင်ယူပေးတာလည်းကြီးတယ်နောက်တော့ကျွန်တော်တို့ဒီဟိုအငိမ့်မှာလည်းပေါ့နော်ဒီလိုလူရှင်တော်တွေကပြက်တာလည်းပါတယ်ဒါပေမဲ့ပညာပေးတဲ့အစီအစဉ်တွေလည်းပါတယ်ဒါကြောင့်ချီးကျင်းအဖြစ်လူငယ်တွေအတွက်လည်းကောင်းတယ်လို့ထင်တဲ့အတွက်ကြောင့်ကျွန်တော်ကတော့ဒီပွဲကိုချီးစေချင်ပါတယ်အန်တီရို30ရင်းနေမှာ29ရင်းနေမှာ free show 30ရင်းနေမှာတော့အန်တီရိုကအဲဒီမှာပြမှာပေါ့နော်ည9နာရီတိတိမှာပြမယ်အဲဒါကတော့ skynet ကနေပြီးတော့လွှင့်မှာပေါ့စောင့်ပြီးတော့ကြည့်ကြပါ